现在马上他们去年马上一万六千五千五千年马上千年的肉蛋我们就要请其他的今天去了ကလေးอ่ะမန္တလေးပြောရမယ်ဆိုတော့ကျွန်တော်လည်းဟိုထောက်ပံ့ခဲ့တဲ့အချိန်ကိုတော်တော်မေ့နေပါပြီဒီနေ့ကျွန်တော်ရုပ်ရှင်စီးပွားမှာအစီအွေရှိတယ်ပေါ့နော်စီးဝေးလာရင်လည်းမှဒါကုစုံမေဟန်သားမြေကကုခန်းထောက်ပံ့မှုတဲ့ကလေးတယောက်ကကုခန်းကိုပြန်ပြီးတော့ဒီနေ့ကြတော့ကျွန်တော်ဆိုတော့ကျွန်တော်ပြောတော့တကူတကမလာပါနဲ့လို့ရပါတယ်လို့ဘယ်သူလဲဆိုတော့လောကနဲ့ဆယ်နှစ်လောက်ကကျွန်တော်ဒီကလေးကအားမလို့ကုန်းလုံးနဲ့ဆန်းအောင်တဲ့အချိန်ပေါ့နော်သူတို့မိသားစုနဲ့ဟိုအခက်ခဲဖြစ်နေတဲ့အချိန်ပေါ့အဖေတို့အမေတို့ကလည်းဟိုစီဝိုင်းရေးရန်ဆက်ပြေဘူးတော့လူမမဲ့ကလေးကြီးလည်းအများကြီးရှိတယ်ပေါ့နော်ဒါဒီချားထဲမှာဒီကလေးကဟိုဘာကျူရှင်းမှမယူပဲနဲ့ဟိုထူးထူးချွန်ချွန်နဲ့ငါးပါးတကူနဲ့ပေါင်းခဲ့တာပေါ့အဲ့ကလေးကိုဟိုကုညီလာတောင်းတော့ကျွန်တော်လည်းဟိုတတ်နိုင်တယ်လို့ပေါ့ဥက္ကနဲ့တမီးနဲ့အလွန်ငယ်တဲ့ဆယ်နှစ်2000နဲ့9ခုနှစ်ကစတွေ့ခဲ့တာပါဟုတ်ကဲ့2009ခုနှစ်တုန်းကဟိုတမီးကဟွာသုံးဝမြို့အထက်ကတက်ကနေပြီးတော့မှငါးဘာသာဂုံနုနဲ့အောင်ခဲ့တာပါဟိုအင်္ဂလိပ်စာကနေပြီးတော့မှဘိုင်ဟုတ်ထိဂုံနုပါခဲ့ပါတယ်မြန်မာစာမပါဘူးပေါ့နော်ဟုတ်ကဲ့ဒါပေမဲ့ဆေးကြောင်အမှတ်မမိခဲ့တဲ့အခါကျတော့ဒါပေမဲ့ဥက္ကန်ကဆေးကြောင်မိဟိုဘီးဒီကြောင်တက်လို့တက်ချင်တယ်လို့ပြောလိုက်တော့ဘီးဒီကြောင်တက်ခွင့်ပေးလိုက်တယ်အဲ့တော့တမီးစာတင်နေ၄နှစ်လုံးပေါ့2009ခုနှစ်ကနေပြီးတော့2013ခုနှစ်ထိကိုလုံးဝစိတ်ရေးချမ်းသာစွာနဲ့ဟိုစာအုပ်စာပေကိစ္စဘာတစ်ခုမှစိတ်ပူစရာမလိုဘူးပြီးတော့ဟိုလုံးဝဟိုစိတ်အေးချမ်းသာစွာနဲ့ပညာကိုလုံးဝအေးချမ်းသာသင်ခွင့်ရခဲ့လိုက်တယ်တလောက်ကိုဥက္ကန်ကတသိန်းထောက်ပံ့ပေးတာအဲ့တော့ပညာသင်နှစ်က၄နှစ်ဟိုဘယ်လိုမလဲလုံးဝကိုသိန်း30ကျော်လောက်ကိုတမီအတွက်ရင်းနှီးမြှုပ်နှံပေးခဲ့ပါတယ်ဟုတ်ကဲ့အခုဒါဆိုလို့ရှင်ဒါဥက္ကန်တမီ2010ခုနှစ်မေလမှာတမီကိုဆွတ်တရမောင်းတကြိတ်ဟုတ်ကဲ့အဲ့ဒီ preview လာကြည့်တဲ့ပွဲတော်ကတမီကိုခေါ်ပြီးတော့မှဟိုဟာ interview ဖြေထားတာပေါ့နော်ဟုတ်ကဲ့ပါဟုတ်အခုလိုမျိုးဥက္ကန်တမီကိုလှုပ်ပေးလိုက်တဲ့အတွက်ကြောင့်တမီတော်တော်လေးကိုအဆင်ပြေခဲ့ပါတယ်။ဘာဖြစ်ဖြစ်ကိုညီလိုက်တဲ့ကိစ္စတစ်ခုဟာသူပြင်တာတက်ကြီးဖြစ်သွားတယ်ဘွဲရတယ်ပြီးတော့အဲ့ဘွဲကိုပြန်ပြီးအသုံးချပြီးတော့ဒါနာကတ်ဒီကလေးတွေအတွက်ပြန်ပြီးတော့ပြုစုပြူထောင်တဲ့ဒီအလုပ်ကိုသူဝါသနာပါရဆိုကျွန်တော်လည်းဝါသနာအားရနေပဲဟိုကြောင်းပြီးတဲ့ထီပေါ့နော်ကျွန်တော်တန်နေတော့ကိုညီထောက်ပံ့ခဲ့တာပါ။ဟုတ်ကဲ့မှတ်ပြီးရမမီရဆိုဒီနေ့တွေ့တော့ပုံသဏ္ဍာန်လည်းပြောင်းနေပြီနော်သူကထထမ်းမြဆရာမကြီးဖြစ်နေပြီပေါ့ဒီလိုမျိုးပေါ့နော် AI ဖျားစင်မှာဥခန့်ရဲ့ဟိုဗာလဲဖုံးကြီးပုံပေါ့နော်အဲ့ဒါလေးကိုထားထားပြီးတော့မှသမီးလေးကြော်တယ်နောက်ပြီးတော့ဖေဖေရောမမေရောကလည်းဥခန့်ကကျေးဇူးရှင်မိသားစုတစ်ခုလုံးကိုလုံးဝအောင်မြင်ပြီးတော့မှဟိုပြောရမယ်ဆိုစင်ရဲတွင်းထဲကလုံးဝလွတ်လံအောင်လုပ်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုဖေဖေရောမမေရောကဥက္ကံကိုတကယ်ကျေးဇူးရှင်နေနဲ့သူတို့ကတော့ကြတယ်ကတော့လေကတော့ကျင်ဒါပေမဲ့အသက်အရွယ်အဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးဂုံအဖြစ်ကြီးအောင်ဖေဖေစင်မှာထားလို့ရအောင်ပေါ့ဥက္ကံရဲ့ဓာတ်ပုံကိုသမီးကထုတ်ပေးခဲ့လိုက်တာထုတ်ပြီးတော့မှဒီလိုမျိုးဖုံးပြီးပုံနဲ့ကတော့ကြရတယ်ပြောရမယ်ဆိုအခုတကယ်ကြီးကိုရန်ဝမ်းတာတယ်ခုနဥက္ကံနဲ့အောင်စကားမပြောနိုင်ဘူးရန်မျက်ရည်ဝဲလာတယ်ဟုတ်ကဲ့တကယ်လေဟိုကိုကိုကိုလုံးဝဟိုတောင်းဝင်လဲကြည်တယ်ပေါ့နော်ဒါပေမဲ့ကြည်တယ်တော့မဟုတ်ပါဘူးဒါပေမဲ့ဟိုပထမဥက္ကံကိုပြန်ပြောနိုင်တယ်ဟိုကိုယ့်ရဲ့ကောင်းတာလေးတွေပြန်ပြောပြနိုင်တဲ့အတွက်ကြောင့်ရန်ကိုဝမ်းသာပါတယ်ဟုတ်ကဲ့ပါဝမ်းသာမှုကတော့တိုင်းမသိဝမ်းသာခြင်းနဲ့ပါပဲဟိုအဓိကတော့ကျွန်တော်လုပ်ပေးတဲ့အရာတစ်ခုကအရာထင်သွားပြီဆိုရင်ကျွန်တော်တော့ကျေးဇူးဆက်ဆံမလို့ပါဘူးတကယ်ကျေးဇူးဆက်ခြင်းနဲ့ဆိုရင်တော့ကျွန်တော်လိုမျိုးပဲတခြားသူလက်ဆင့်ကမ်းပြီးတော့ကူညီပေးလိုက်ပါလို့ပဲသူကျွန်တော်ဥယျာဉ်ထဲပြောထားပါတယ်ဟိုကသူလက်ဆက်ကြမ်းလို့အခုကျင်းတ်ပါတယ်ဒီเจ้าဆာမတယောက်ဆိုတာတကယ်ဟိုကျွန်တော်နိုင်ငံတော်အတိုင်းပြည်ငံပို့ကူတော်ပြောသွားတယ်လေအာဒီเจ้าဆာဆာမတွေရှားပါနေတယ်ဆိုတဲ့ကိစ္စရယ်တော့ဒါတကယ်အနာဂတ်ကျွန်တော်မြန်မာနိုင်ငံကိုပြည်ညာရေးနဲ့တိဆောက်အောင်ပါဆိုတော့ဒီဆာဆာမတွေအခန့်ကဏ္ဍကျွန်တော်နိုင်ငံအတွက်အရန်အရေးကြီးတဲ့နေရာမှာပါပါတယ်ဒီရန်အရေးကြီးတဲ့နေရာမှာတာဝန်ထမ်းဆောင်နေတဲ့အတွက်သူ့အတွက်ကျွန်တော်ဂုဏ်ယူပါတယ်ဥက္ကံကိုအမီပြောမပြတတ်အောင်တကယ်ကိုကျေးဇူးထူးတင်ပါတယ်လို့အဲ့ဒါကြောင့်ညာတိုင်းလည်းတကယ်တော့အိပ်ပါတယ်တတိယတိုင်းလည်းဥက္ကံစီသူကိုတကယ်ကိုဘယ်လိုပြောရမလဲတကယ်ကြီးကိုကိုယ့်ရဲ့အဖေလိုဟိုကိုယ့်ရဲ့အဖေနေရာပေါ့နော်ဟိုတမီးရဲ့အဖေနေရာမှာဆောင်ရွက်ပေးရမယ်တောင်းဝန်ဥက္ကံကတကယ်ကိုတောင်းဝန်ယူပြီးဆောင်ရွက်ပေးသွားတာဖြစ်တဲ့အတွက်ကြောင့်တမီးရဲ့ဟိုစိတ်ထဲရင်နဲ့အသေးသေးအားလုံးမှာမှတ်ကြောက်တင်ထားရမယ်လူတအိုးဟာလို့သူပြောပြချင်ပါတယ်ဟုတ်ကဲ့ပါဟုတ်ပါအဲ့ဒါကိုစုံမစကားပြောဆိုညာလဲစူပီစကားပြောညာလဲဒီကနေပြီးတော့ဟုတ်စုံမစကားပြောစရာမလိုပါဘူး။ तू
အဖြေတွေကိုကျွန်တော်တို့နားထောင်ကြည့်တာနေမယ်တော်တော်ကျင်းအားရစရာကောင်းပါတယ်နော်သူလုံနိုင်တော့သူစွမ်းတော့ကျွန်တော်တို့ဒီကျွန်တော်နိုင်ငံအတွက်ပေါ့နော်ဒါတထောင်တနေရနေပြီးတော့ပြင်နာတက်ကလေးတွေကိုဝေးထုတ်ပေးတဲ့ဆရာမနေရာဒီတာဝန်ယူထားတာကိုပဲကျွန်တော်အနေနဲ့တကယ်ကိုဝမ်းသာပြီးဖြစ်နေပါတယ်အခုလိုမျိုးဥခန်းနဲ့တွေးခွင့်ရတာကိုကတကယ်ကံကောင်းကြီးတစ်မျိုးလို့ပဲပြောလို့ရပါတယ်ဥခန်းကအရန်ကိုချိန်စရိုက်နဲ့ပြင်းထန်နေတဲ့လူတယောက်ဖြစ်တဲ့ခါကျတော့အခုလိုမျိုးတမီးကိုအချိန်ပေးပြီးတွေးခွင့်ပေးတာကိုလည်းတကယ်ကျေးဇူးတင်ပါတယ်နောက်ပြီးတော့တမီးရဲ့ဟိုလိုရောမလဲကျေးဇူးတင်တဲ့မှုကိုလက်ခံမှတာလည်းတမီးကျေးဇူးဆိုတာကဟိုတီးရှိနေမှာပေါ့နော်အဲ့လိုဆိုတော့အခုလိုမျိုးကျေးဇူးတီးတာပြီးတော့မှတမီးပြန်ပြီးတော့ဟိုအခုလိုမျိုးစုတွေပေးလိုက်တယ်ဥခန်းပေးလိုက်စုတွေကိုယူရတာတကယ်ကိုပဲဟိုဥခန်းတို့အခုအကယ်ဒမီပေးပွဲမှာအကယ်ဒမီရတဲ့သူတွေလောက်နှီးပါတမီးပြောပါတယ်ဘာလို့လဲဆိုတော့အရန်ကိုတမီးတို့ကဒါဘာနဲ့မှနိုင်လို့မရတဲ့သူများနဲ့မတူရတမူထူးကြတဲ့ခံစားချက်ကြီးပါဟုတ်ပြောမပြတဲ့အောင်ပဲရောင်းဝမ်းတာပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့